ဒီမြားကြီးတင်ပါတယ်ဟိုတရေကားတကားကိုအခုလိုချင်းမြင့်ခံရတာအရန်ဝမ်းသာပါတယ်ဒါဒါဟိုဘယ်လိုပြောရမလဲ record တခုလို့ပြောလို့ရပါတယ်တရေကားတကားအနေနဲ့ဒီလိုအကောင်းဆုံးစာညောဆုံးချင်းမြင့်ခံရတာအရန်ဝမ်းသာပါတရေကားတကားအတွက်ဒီလိုမျိုးချင်းမြင့်ခံရတာတော့တကယ်ဝမ်းသာတယ်ပေါ့လားဒါဟိုဘယ်လိုပြောရမလဲနောက်ထပ်တရေကားတွေရိုက်ချင်တဲ့လူငယ်တွေတရေကားဖန်တီးချင်တဲ့လူငယ်တွေအတွက်အားတခုပေါ့ကျွန်တော်တို့တကယ်ဝမ်းသာပါတယ်။တရေကဖြစ်နေလို့ဟိုဝမ်းသာ